ရဲစွမ်းတတ္တိရှိသူမှအောင်နိုင်သည်ဒီစကားလုံးကဘုရားမြတ်စွာကိုယ်တော်တိုင်ပါဠိစကားတစ်ခုအနေနဲ့သုံးနှုန်းထားတဲ့စကားပါနနံအတုရောစိနာတိစိတဝါစလပတိဒုက္ခံဆိုတဲ့ဘုရားအလောင်းတော်ဘဝကမိန့်ကြားခဲ့တဲ့ပါဠိစကားကိုမြန်မာလိုသင်လျော်သလိုအဓိပ္ပာယ်ပြန်ယူလိုက်မယ်ဆိုရင်ရဲစွမ်းတတ္တိရှုမှအောင်နိုင်တယ်လူလောကလူရည်လို့ဖြစ်လာတဲ့အခါမှာစွမ်းရည်တတ္တိဆိုတာလူတွေမှာရှိပါသို့တော့ထိုစွမ်းရည်တတ္တိဟာလူတိုင်းမှာထုတ်သုံးနိုင်မလားဆိုမသုံးနိုင်ကြလူတော်တော်များများကမိမိရဲ့စွမ်းရည်တတ္တိကိုယုံကြည်မှုအားကိုးမှုမရှိသည့်အတွက်ကြောင့်ဘဝခရီးရှောင်လန်းတဲ့အခါမှာဖြစ်စေတစုံတစ်ခုပြုလုပ်တဲ့အခါမှာဖြစ်စေအခက်ခဲကြုံလာလို့ရှိရင်လက်မြောက်လို့အရှုံးပေးနှလုံးအေးတဲ့ဆေးဆိုပြီးတော့လက်မြောက်ထွက်ပြေးကြတာတွေများတယ်ပေါ့လူဘဝရလာပြီးတော့လူသားတွေရဲ့အကြီးချင်းလို့ဆိုရတဲ့အသိပညာခေတ်စကားနဲ့ပြောရင်အုံနောက်ပေါ့အုံနောက်ဆိုတဲ့စကားတင်စားပြောတဲ့စကားပေါ့နော်အုံနောက်ကောင်းမှလျက်တန်းတဲ့သို့မဟုတ်အသိပညာစွမ်းအားတွေရှိပါလျက်တန်းတဲ့ထိုအသိပညာစွမ်းအားတွေကိုအသုံးမချနိုင်ဘဲနဲ့တန်ဖိုးမရှိတဲ့အရာတွေနဲ့လူဘဝတစ်ခုကုန်ဆုံးစေကြတယ်သူတော်စင်တွေကတော့မြင်ကြတယ်မြင်တယ်ဆိုတာတွေးကြည့်တဲ့အမြင်မဟုတ်ဘူးထိုသူတော်စင်သူတော်မြတ်တွေမှာဆိုပါစို့ဒိဗ္ဗစက္ခုလို့ဆိုတဲ့အဘိညာဉ်ရတဲ့သူတော်စင်သူတော်မြတ်တွေဟာဇံအဘိညာဉ်တွေဝင်စားလို့ကမ္ဘာလောကကြီးတစ်ခုလုံးကိုအလင်းရောင်တွေဖြန့်ကျက်ပြီးတော့ကြည့်လိုက်တဲ့အခါမှာဒီကမ္ဘာလုံးမှာရှိတဲ့လူသားတွေဟာဘာတွေဖြစ်နေကြသလဲဆိုတာမြင်နေကြဘုန်းကြီးတို့တွေဒီကနေ့ခေတ်မှာတယ်လီဗီရှင်းရှေ့ထိုင်ပြီးတော့ကြည့်နေတဲ့အခါဘယ်နိုင်ငံမှာဘာဖြစ်နေတယ်ဘယ်နိုင်ငံမှာစနိုးတွေကျနေတယ်ဘယ်နိုင်ငံမှာလေတိုက်နေတယ်ဘယ်နိုင်ငံမှာရေကြီးနေတယ်ဆိုတာမမြင်ကြရဘူးလားဒါမြင်ရတယ်ဆိုတော့စိတ်တည်းသားလေးမြင်ရတာနော်မြတ်စွာဘုရားတို့တကယ်ဒိဗ္ဗစက္ခုအဘိညာဉ်ရတဲ့သူတော်စင်ပုဂ္ဂိုလ်တွေဟာတမာရိစွမ်းအားကိုအသုံးချပြီးတော့စัจ java လာကြီးတစ်ခုလုံးကိုဖြန့်ကျက်ပြီးတော့သူတို့ကြည့်ရှုလိုက်တဲ့အခါကျတော့လူသားတစ်ရပ်လုံးသို့မဟုတ်တတဝါတွေတတ္တလောကကြီးတစ်ခုလုံးဟာလူလောကကြီးထဲဝင်လာတဲ့လူတွေမြင်ရတယ်လို့ထွက်သွားတဲ့လူတွေလည်းမြင်ရတယ်ထွက်သွားပြီးတော့တဏှာမှာပြန်မွေးဖွားတာတွေကိုလည်းမြင်ရတယ်ထိုတဏှာကပျောက်ကွယ်ပြီးတော့လူလောကကြီးဝင်ရောက်လာတာတွေကိုလည်းမြင်ရတယ်အဲ့ဒါလို့မြင်ရတဲ့ဥယျာဉ်ထဲမှာဘာတွေကများနေသလဲလူတွေကမစင်စားကြလို့ဒီကနေ့ခေတ်လူဥယျာဉ်တွေတလောက်တိုးနေတာဟာလူဘဝဟာရခဲ့တယ်လို့တောင်တချို့ကမထင်ဘူးပေါ့သို့တော့လောကမှာရှိတဲ့တိရစ္ဆာန်ဥယျာဉ်တိရစ္ဆာန်တောင် species ရှိသမျှအမျိုးတွေအကုန်လုံးမဟုတ်ပဲနဲ့တစ်မျိုးတည်းနဲ့ပဲတိုင်းတာကြည့်ပါဆိုပါစို့ပဝက်စိတ်ဆိုတဲ့တတ္တဝါလေးတွင်နဲ့ကဘာမှာရှိတဲ့ပဝက်စိတ်တွင်မှာရှိတဲ့ပဝက်စိတ်အကောင်တွေအရေအတွက်နဲ့တကဘာလုံးမှာရှိတဲ့လူသားတွေကအရေအတွက်ဘယ်ဟာပိုများနိုင်မလဲပဝက်စိတ်ဒါတစ်မျိုးတည်းပဲရှိသေးတယ်နော်ပဝက်စိတ်မှာလည်းပဲအနီမျိုးရှိသေးတယ်အနက်မျိုးရှိသေးတယ်အကောင်သေးမျိုးရှိတယ်အကြီးမျိုးရှိသေးတယ်သူတို့ species ကုန်အောင်ကြည့်လိုက်မယ်ဆိုရင်
နေတဲ့တိရစ္ဆာန်တွေမဟုတ်ဘူးနော်အဲ့တော့ဒိဗ္ဗစက္ခုနဲ့ချိလိုက်တဲ့အခါကျတော့လောကမှာရှိတဲ့လူတွေဟာလူဘဝကိုတခဏလေးရောက်လာပြီးတော့မသေးတော့မဲ့ပုံမအိုတော့မဲ့ပုံမနာတော့မဲ့ပုံအာယုံကံကုန်ကြားတွေမှာပျော်လို့ပါလို့တည်သွားကြတဲ့အခါကျတော့အပင်ငယ်ရောက်သွားကြတဲ့ပုဂ္ဂိုလ်တွေကများတယ်ဒါကလက်တွေ့မြင်ရတဲ့ဒိဗ္ဗစက္ခုမိမိကိုယ်တိုင်ဒိဗ္ဗစက္ခုအပင်ဉ္ရလို့ကြည့်မယ်ဆိုလေဒီတိုင်းပဲမြင်ရအင်မတန်မြင့်တဲ့တောင်ထိပ်ကနေပြီးတော့ထိုတောင်ခြေမှာရှိတဲ့ရွာတစ်ရွာသို့မဟုတ်မြို့တစ်မြို့တောင်ထိပ်ပေါ်ကနေပြီးတော့မှန်မလူကြီးတက်ပြီးတော့ချိနေမယ်ဆိုရင်လူတွေအိမ်ထဲဝင်သွားတာအိမ်ကထွက်လာတာလမ်းပေါ်ရောက်သွားတာလမ်းပေါ်ပြေးသွားတာဒါတွေအကုန်မြင်နေရတယ်လို့ပဲတတ္တလောကကြီးတစ်ခုလုံးရဲ့လှုပ်ရှားသွားလာနေမှုတွေအားလုံးကိုထိုဒိဗ္ဗစက္ခုဆိုတဲ့မြင်ကွင်းကျယ်ကြီးတဲ့အတွင်းမှာအကုန်လုံးဟာထင်ရှားပေါ်နေတယ်အဲ့ဒါလို့ထင်ရှားပေါ်နေတာလက်တွေ့သိရှိပြီးတော့မှမြတ်စွာဘုရားကဒီစကားကိုဟောတယ်လူဘဝကနေသေဆုံးပြီးတော့လူဘဝပြန်ဖြစ်တဲ့ပုဂ္ဂိုလ်ဟာအလွန်တရာမှနည်းတယ်တဲ့လူဘဝကသေပြီးတော့အပယ်လေးပုံရောက်သွားတာကများတယ်ဘယ်လောက်ထိများတုံဆိုလို့ရှိရင်ရာခိုင်နှုန်းနဲ့မပြောပေမဲ့လို့ဘယ်လောက်ထိများတုံလို့ဆိုလို့ရှိရင်ရာခိုင်နှုန်း95လောက်ကလူဘဝကနေသေပြီးအပယ်ပုံရောက်သွားတာတွေကပိုများတယ်ကျန်တဲ့9ရာခိုင်နှုန်းတွေကလူပြန်ဖြစ်တာရှိတယ်နတ်ပြည်ရောက်သွားတာရှိတယ်ဒီလိုအဲ့ဒါတွေလည်းပဲဒီလိုအကျိုးဆက်တွေဟာယုံကြည်စရာရှိနိုင်ပါမလားလို့မေးကြည့်မယ်ဆိုလို့ရှိရင်အကျိုးဆက်ဟာအကြောင်းပေါ်မှာမူတည်နေတယ်အကြောင်းတရားကိုပဲစဉ်းစားကြည့်ဒီကနေ့ခေတ်ပျော်ပွဲရွှင်ပွဲတွေသွားတဲ့လူနဲ့တရားပွဲလာတဲ့လူဘယ်သူကပိုများမှထင်ဒါနော်ဒီလောက်တင်နှိုင်းရှင်ကြည့်လိုက်ရင်သိတယ်ကဲတရားပွဲလာတဲ့လူနဲ့မလာတဲ့လူဘယ်သူကများမလာတဲ့လူကများတယ်အလုံးတစ်ကမ္ဘာလုံးကိုနှိုင်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်မြန်မာတနိုင်ငံနဲ့ပဲမကြည့်နဲ့တတ္တလောကကြီးတစ်ခုလုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူဘဝရလာပြီးတော့တရားဓမ္မနာရတဲ့ပုဂ္ဂိုလ်ဟာ1ရာခိုင်နှုန်းတော့မရှိဘူး99ရာခိုင်နှုန်းဟာတရားဓမ္မမနာနိုင်မဲနဲ့လူဘဝလူလောကအလုတ်ကိစ္စတွေနဲ့ရှုပ်ပွေလို့ကာမဂုဏ်အာယုန်တွေနဲ့ပြောလို့ပါလို့ဘဝတစ်ခုဆုံးသက်သွားကြတာများတယ်အမှန်တိုင်းစဉ်းစားမကြည့်ဘူးဆိုလို့ရှိရင်ဟေးတရားပွဲလူများတယ်လို့ဒီလိုထင်နေကြတာနော်အေးဒါကတတိတံဝေကရဖို့ပြောတာပါဘုန်းကြီးတို့စာပေကျမ်းဂန်ထဲမှာရေးထားတာရှိတယ်ပမတ္တတ္တသနာမစတ္တရောအပါယတကခေဟသရိတာဆိုစကားလုံးလေးအလုံးမှတ်သားစရာကောင်းပမတ္တတ္တကုသိုလ်ကောင်းမှုလုပ်ဖို့ရမေ့ပြီးတော့ကာမဂုဏ်အာယုန်ကိစ္စတွေနဲ့၌မေ့လျော့နေတဲ့လူသားတစ်ယောက်ရဲ့အဖို့စတ္တရောအပါယငရဲတရိစ္ဆာန်ပြိတ္တာအသူရကယ်လို့ဆိုတဲ့အပယ်လေးပုံဟာတကခေဟသရိတာကိုယ်အိမ်နဲ့အလားတရံတူပါတယ်ကိုယ်အိမ်ဆိုရင်အချိန်တန်ပြန်ကြတာပဲမဟုတ်လားတခြားနေရာနေတဲ့အချိန်နဲ့အိမ်နေတဲ့အချိန်ဟာတခြားနေရာနေတဲ့အချိန်ကအမတန်များအိမ်နေတဲ့အချိန်ကအမတန်များတယ်တခြားအချိန်နေတဲ့အချိန်ကအမတန်မှနည်းတယ်ပေါ့အဲ့ဒီအဓိပ္ပာယ်ကိုပြောတာကိုယ်အိမ်ဆိုတာကိုယ်အမြဲနေတဲ့နေရာဖြစ်တယ်ပေါ့တခြားနေရာဆိုတာခိတ္တခဏသွားပြီးတော့1ရက်စာ2ရက်စာ1လတန်2လတန်ဒီလိုနေတာမျိုးဟာတခြားနေရာနှစ်လရှိကြစွာနေတာကကိုယ်အိမ်အဲ့ဒီအဓိပ္ပာယ်ကိုကြည့်မယ်ဆိုလို့ရှိရင်သူကပမတ္တတကုသိုလ်ကောင်းမှုလုပ်ဖို့ရမေ့တရားနှလုံးသွင်းရမှာမေ့တယ်ဒါနကောင်းမှုလုပ်ရမှာမေ့နေတယ်သီလဆောက်တည်ရမှာမေ့တယ်ဆိုတာစိတ်မဝင်စားတာမလုပ်ဖြစ်ဘူး
လုပ်ဖြစ်ဘူးအဲ့ဒီလိုကုသိုလ်ကောင်းမှုတွေပေါ်မှာအလေးနဲ့ထားမလုပ်ဖြစ်ပဲနဲ့ဘယ်ပေါ်မှာအလေးထားလုပ်နေတုံးဆိုလို့ရှိရင်စီးပွားရေးကိစ္စတို့လူမှုရေးကိစ္စတို့အဲ့ဒီလိုကိုယ့်ဘဝရက်တည်ရေးစာဝတ်နေရေးကိစ္စတွေမှာသာအချိန်တွေအများကြီးပေးလုပ်ပြီးတော့ကုသိုလ်ရေးရာကိစ္စကိုလုံးဝမှလှည့်ပြီးတော့တတိမရနိုင်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်တွေဖို့အပယ်လေးပုံဟာကိုယ်အိမ်လိုပါပဲလို့သူတို့ပြောတာနော်မြတ်စွာဘုရားကိုယ်တိုင်ကလည်းလူသေးရင်လူဖြစ်တာ100%လောက်ပဲရှိတယ်လူသေးပြီးတော့အပယ်ငရဲရောက်တာ100%အများကြီးပဲအဲ့ဒါဟာမြတ်စွာဘုရားကမှန်းဆပြီးတော့ပြောတာမဟုတ်ဘူးဒိဗ္ဗစက္ခုအဘိညာဉ်နဲ့တလောကလုံးကိုမြတ်စွာဘုရားကိုယ်တော်မြတ်ဟာကြည့်ရှင်နုရုဒ္ဓမထေရမြတ်တို့ဆိုရင်တခါကြည့်ရင်စัจ java လာ1000စัจ java လာ1000ဆိုတာနဲတာမဟုတ်လူလောကအတိုင်းအဝိုင်းတစ်ခုတည်းတင်ကြည့်တာမဟုတ်ဘူးစัจ java လာကဘာ1000ကိုသူ့ရဲ့ဒိဗ္ဗစက္ခုအဘိညာဉ်နဲ့ဖြန့်ကျက်ပြီးတော့ကြည့်လိုက်တာအဲ့ဒီထဲမှာရှိသမျှတတ္တဝါတွေရဲ့လှုပ်ရှားမှုတွေတယ်လီဗီရှင်းထဲမှာပေါ်လာတယ်လို့အကုန်လုံးထင်ထင်ရှားရှားမြင်နေရတယ်ပေါ့အဲ့ဒီမြင်နေရတာတွေကိုကြည့်ပြီးတော့လူလောကရဲ့အကြောင်းတက်အပ်ပြောနိုင်တယ်သူတို့အဲ့ဒါလို့တက်အပ်ပြောနိုင်တာမှန်းဆပြောတယ်တက်ပြောတာမျိုးမဟုတ်ဘူးကိုယ်တိုင်မျက်စိနဲ့မြင်ရပြီးတဲ့ကဲ့သို့တမာတိစွမ်းအားရှိတဲ့ဒိဗ္ဗစက္ခုဆိုတဲ့အဘိညာဉ်နဲ့မြင်တာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကယထာကံမူပကကံအားလျော်စွာတတ္တဝါတွေဘုံဘဝရောက်သွားကြပုံတွေနဲ့ပတ်သက်ပြီးတော့ကြည့်တယ်ဆိုတာလည်းပဲဒီဒိဗ္ဗစက္ခုပဲဒိဗ္ဗစက္ခုနဲ့ကြည့်လို့ရှိရင်ဒီလူတယောက်ဟာသေဆုံးသွားပြီးတော့ဘယ်ဘုံဘဝရောက်သွားတယ်ဆိုတာမြင်နိုင်တယ်ကျွတ်တင်ပြီးတော့လည်းခံမှန်းလို့ရကျွတ်တင်ပြီးတော့ခံမှန်းလို့ရတယ်ဆိုတာသူ့ရဲ့လောက်ရတွေကိုကြည့်ကျွတ်တင်ခံမှန်းလို့ရတယ်ပေါ့ဆိုပါစို့ရွှေဒဂုံဘုရားဘက်ကိုဥတီသွားပြီးတော့ဥတီနေတဲ့လမ်းကြောင်းပေါ်ကိုရှောက်နေတဲ့လူတယောက်ဟာတဏှာကြီးလောက်ရှောက်ရင်ရောက်မယ်ရွှေဒဂုံရောက်မယ်ဆိုရင်ဘေးလူကသိတယ်ဒီလူဒီလမ်းကြောင်းအတိုင်းရှောက်သွားရင်တော့ရွှေဒဂုံဘုရားရောက်သွားမှာပဲလို့မပြောနိုင်ဘူးလားပြောနိုင်တယ်ဘာဖြစ်လို့လမ်းကြောင်းကြီးမြင်နေရတာကိုဒီလမ်းကြောင်းကြီးပေါ်ရှောက်ရင်ဒီစခန်းရောက်မယ်ဆိုတာဒါကျင်းနေအဲ့ဒါလိုပဲမြတ်စွာဘုရားကဒိဗ္ဗစက္ခုအဘိညာဉ်နဲ့ကြည့်လိုက်တဲ့အခါမှာဒိဗ္ဗစက္ခုအဘိညာဉ်ရဲ့စွမ်းအားတစ်မျိုးဖြစ်တဲ့ယထာကမ္မဝကဉာဏ်နဲ့ကြည့်လိုက်ဒီလူကတော့ဒီအလုပ်တွေလုပ်နေပြီဒီအလုပ်တွေလုပ်နေတာဒီလမ်းပေါ်ရှောက်နေတာဒီလူဟာဘယ်ဘုံရောက်သွားမှာပဲလို့ဆိုတာမြတ်စွာဘုရားတတ်ပြောလို့ရတယ်ပေါ့မှန်းဆပြီးတော့ပြောတဲ့အရာတွေမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကတယံအဘိညာသစ္စိကတ္တဝါပဝေဒေမိဆိုတဲ့စကားလုံးဟာအလွန်အဓိပ္ပာယ်ရှိတယံအဘိညာကိုယ်တိုင်သိပြီးသစ္စိကတ္တဝါလက်တွေ့လုပ်ပြီးတော့မှပဝေဒေမိငါပြောတာသူများပြောတာကနေတဆင့်ခံပြောတာလည်းမဟုတ်ဘူးစာထဲရေးထားတာတွေ့လို့ပြောတာလည်းမဟုတ်ဘူးကိုယ်တိုင်လက်တွေ့သိပြီးမှပြောတာလို့ဒီလိုခေါ်တာနော်ဒီကနေ့ဘုရားမြတ်စွာဟောတဲ့တရားတွေထဲမှာနန္နအတုရောစုနာတိရဲစွမ်းတတ္တိမရှိတဲ့လူဟာဘယ်အရာကိုမှအောင်နိုင်မှာမဟုတ်ဘူးရဲစွမ်းတတ္တိရှိမှအောင်မြင်နိုင်တယ်ဒီစကားလုံးကိုဘုရားအလောင်းတော်လေးဟာတရားကျင့်နေတဲ့အချိန်တုန်းကပြောကြားခဲ့တဲ့စကားလုံးပဲဘုရားဘဝမရောက်သေးဘူးဘုရားဖြစ်ဖို့6နှစ်ပတ်လုံးဒုက္ခရစရိယဆိုတဲ့အကျင့်ကိုကျင့်နေ29နှစ်ထိနန်းကစွန့်ခွာတယ်ဘာဖြစ်လို့စွန့်ခွာတော့ဆိုတော့သူ့စိတ်ထဲမှာတန်ဝေကဖြစ်เสียရတယ်တွေ့ရဘုရားဝင်ဖတ်တဲ့ပုဂ္ဂိုလ်တွေကနမိတ်ကြီး၄ပါးလို့ပြောကြတာပေါ့နော်အိုမင်းနေတဲ့ပုဂ္ဂိုလ်ကြည့်ရတယ်ယောဂဝေဒနာနှိစ္စခံနေရတဲ့ပုဂ္ဂိုလ်တွေ့ရတယ်သူအိုသူနာ
သေဆုံးသွားတဲ့အလောင်းကိုတွေ့ရတယ်တရားဓမ္မနဲ့မွေးလျော်ပြီးတော့ငြိမ်းငြိမ်းချမ်းချမ်းပြုံးပြုံးရွှင်ရွှင်ကြည်ကျင်လင်းလင်းနေတဲ့ယဟန်တော်ကိုဖူးတွေ့ရတယ်နမိတ်ကြီးလေးပါဘုန်းကြီးတို့တွေလည်းတွေ့နေတာမတွေ့ဘူးလားကိုယ်နားတယ်မဲ့ကိုယ်အဖိုးဖွားတွေရှိနေတာဆိုသူ့အိုးဆိုတာတွေ့ဒီအတွေ့မျိုးကိုတွေ့တယ်လို့ပြောတာမဟုတ်အသိဉာဏ်နဲ့တွေ့တယ်အတွေ့မျိုးပြောတာနော်အသိဉာဏ်နဲ့ဘယ်ပုံတွေ့တော့ကိုယ်နီးနားမှာရှိတဲ့အဖိုးဖွားတွေကြည့်ဩငါလည်းဒီနေ့အိုးအောင်မှာပါလားအိုးချင်းတရားကိုငါဘလို့မှကြော်လွှားပြီးတော့မသွားနိုင်ပါလားလို့ဆိုရဲတန်ဝေကအတွေးနဲ့တကယ်အသိဉာဏ်နဲ့ကြည့်မယ်ဆိုလို့ရှိရင်ကြောက်ဖို့မကောင်းမေဘူးလားကောင်းတယ်ကြောက်ဖို့လွန်ကောင်းတယ်ဒါကြီးကိုတို့ဖြတ်ရအောင်ပါပဲဆေးရုံတွေသွားကြည့်လို့လူမမာတညီတညူဒုက္ခရောက်နေတဲ့လူမမာတွေတွေ့လူတွေကတိတ်မထင်ဘူးနော်သူသာအစားမားလို့အနေထိုင်မတတ်လို့ယောဂရလို့ငါတို့ကတော့ကျမ်းမာတယ်ဒီလိုမဖြစ်ဘူးလို့ပဲထင်ကြတာကျမ်းမာတဲ့လူကမကျမ်းမာတဲ့လူကိုသူသာဖြစ်တာငါမဖြစ်ဘူးလို့အမြဲထင်အဲ့လိုထင်မတော်တဆသေသွားတဲ့လူတောင်မှဒီလူကအစားမရှောင်လို့ပြောလိုက်သေးတာတခုတော့ပြောတာစားမရှောင်လို့သူကစားခြင်းဟာစားစိတ်မှမတော့ဘူးပြောတာတဘာဝကိုတိတ်မတွေ့ဟုတ်ကဲ့လားတကယ်ကတော့အိုခြင်းသဘောဆိုတာလူတိုင်းမှာရှိတယ်လို့နာခြင်းသဘောကလည်းလူတိုင်းမှာမရှိဘူးအေးလူတိုင်းမှာရှိတဲ့သဘောငါစီလည်းရောက်လာတော့မှပဲလို့ဆိုတဲ့အတွေးလေးနဲ့ဆိုရင်တန်ဝေကစိတ်ကလေးနဲ့အသိဉာဏ်လေးနဲ့တွေးလိုက်လို့ဆိုရင်ကြောက်စရာမကောင်းဘူးလားအေးငါခုချိန်မာနေပြီမဲ့လို့တော့ကြမာခြင်းမာယောဂဆိုတာဟုတ်လားတကားခောက်ပြီးတော့ဝင်လာတာမဟုတ်ဘူးတကားမခောက်ဖဲနဲ့ဝင်လာတာယောဂဆိုဘုန်းကြီးတို့နဲ့အသိပါမောက္ခဒေါက်တာတယောက်ဆိုသူ့ရဒေသမှာစာသွားပြတက်ကြွဟိုသွားစာပြလိုက်ဒီသွားစာပြလိုက်အမြင်မှာတော့သိချမ်းမှာဒီထက်မှာပဲအာယုံစိုက်ထားတယ်ဘာယောဂမှမရှိဘူးလို့ဒီလိုယုံကြည်တယ်သိချမ်းပါတယ်လို့ထင်တရက်ကြတော့စာသွားပြရင်ဖယ်ရီပေါ်မှာကရိုသင်းမောပေါ်မှာရင်ပတ်တွေအောက်လာမခံနိုင်မရနိုင်အောက်လာလို့အိမ်ပြန်ရောက်တဲ့အခါဆေးရုံသွားဆေးရုံတင်ဆေးရုံတဲ့2ရက်လောက်နေတော့ဆုံးသွားမာကြီးကဆုံးသွားတာနော်ဘာဖြစ်လို့ဆုံးနှလုံးသွေးကြောတွေပိတ်နေလို့ကဲအဲ့တော့ကိုယ်ကျမ်းမာတယ်လို့ပြောလို့ရနိုင်မလားမသိတာသာရှိတာနော်ဒီကနေ့မှာအပိတ်အဆိုးတွေကအလွန်များအစားအသောက်တွေကလည်းကယ်မီကယ်တွေကြီးပဲလူလောကမှာအသက်ရှင်ရပ်တည်ဖို့ဆိုတာအလွန်ကံကောင်းမှအသက်ရှင်ကျမ်းမာရေးရဲ့အန္တရာယ်တွေကမြောက်များစွာဒါကတော့မြတ်စွာဘုရားသခင်ကိုရမြတ်ကိုယ်တိုင်ကလည်းဆင်ញင်စဉ်းစားဖို့ပါဒီခေတ်ကြမှာဖြစ်တာမဟုတ်ပါဘူးလူဘဝအသက်ရှင်ဖို့ဆိုတာအလွန်ခဲပါတယ်ခဲနဲ့ခြားတဲ့ကနေအသက်ရှင်နေကြရတာပါကိုယ့်ကိုမာလာတယ်ကျမ်းမာလာတယ်လို့ပြောစရာအကြောင်းသိမရှိလာပါဘူးဒါကြောင့်မို့လူမမာတွေ့ရင်ငါမှလည်းဖြာနာခြင်းသဘောရှိတယ်ဖြာနာခြင်းသဘောကိုငါလည်းမကြော်လွှားနိုင်ဘူးဆိုတဲ့အတွေ့လေးကိုတွေးပြပါဒီအမြင်လေးကိုမြင်ဘုရားလောင်းကအဲ့လိုမြင်အဲ့လိုမြင်တော့လောကကြီးကပြောခြင်းစရာပဲရှိတော့မယ်သူ့ရဲ့စိတ်နှလုံးစိတ်ဓာတ်ကဘလောက်ရင်းကျက်တယ်ဘုရားလောင်းလေးကအဲ့ဒီအချိန်မှာ29နှစ်ပဲရှိသေးတယ်သူတွေနဲ့တွေ့တဲ့အခါမှာလည်းတာမန်ပုဂ္ဂိုလ်တွေကဟေးသူသေးငါပို့ပဲဒါပဲလေသူသေးငါပို့ငါသေးသူပို့လို့မလုပ်တော့ဘူးအဲ့ချာသူသေးငါပို့ပဲငါပို့ရင်သူသေးလူတွေကအဲ့လိုဆိုနေရှိကြတယ်နော်သူသေးငါပို့လို့သူသေး
ကိုသေးတာမပါဘူးအဲ့ဒါလိုပဲဒီလူတယောက်သေသွားပြီဆိုရင်ဟာသူဘာကြောင့်သေနေထိုင်မတတ်လို့မရှောင်ဘူးဒီလူကတွေ့တာကုံစားဒီလိုအပြစ်တင်ချက်ကလေးနဲ့ပဲဆုံးသွားရှာတာပါသူ့ဘဝတစ်ခုငါတို့လည်းသိရအောင်မှာပါလားသိချင်းတရားဆိုတာတို့မှလည်းရှိနေပါလားလို့နှလုံးသွင်းမိတဲ့ပုဂ္ဂိုလ်ကအလွန်ရှားဘုရားလောင်းနမိတ်ကြီးလေးပါထင်တယ်ဆိုတာမမြင်တာတော့မဟုတ်နိုင်ဘူးအသိဉာဏ်ပေါ်တာကိုပြောမယ်သို့သော်ဘုရားဝင်ထဲမှာရေးထားတာတော့သူနာသူသေးဆိုတာတွေမမြင်ရအောင်ခမည်းတော်ကြီးကစီမံထားတယ်လို့ဒီလိုရေးထားတာရှိဖြစ်ချင်းလည်းဖြစ်မယ်သို့မဟုတ်အဖိုးတွေဖွားတွေကြတော့မမြင်အောင်လုပ်လို့ရပါမလားအဖေရှိရင်အဖိုးရှိမှာပေါ့ဗျာအမေရှိရင်ရောအမေကြီးမရှိဘူးလားအမေကြီးကပဲနုနုပြူပြူဟုတ်မလဲဒါမို့တချို့နိုင်ငံသားတွေကအဲ့ဒီဟာကိုသိပြီးတော့သူတို့ယုတ်တိမရှိဘူးလို့သူတို့လက်ခံအဲ့တော့ဘုန်းကြီးတို့တွေကစာထဲမှာရေးတာကမမြင်အောင်စီမံတယ်ဆိုတာတဲ့တမန်မြင်ရိုးမြင်စဉ်မြင်တာမျိုးမဟုတ်ဘဲနဲ့ဘုရားလောင်းတော့ကြတော့တန်ဝေကစိတ်နဲ့မြင်တာဘုန်းကြီးတို့တွေလည်းမြင်နေတာပဲပဂတိမျက်စိနဲ့မြင်တာကိုအမြင်လို့ခေါ်လို့မရဘူးအသိဉာဏ်နဲ့မြင်တဲ့အမြင်မှအမြင်လို့ခေါ်လို့ရတာဘုရားလောင်းလေးကအသိဉာဏ်နဲ့မြင်တာအဲ့ဒီအသိဉာဏ်နဲ့မြင်လို့သူနာသူသေးဆိုတဲ့နမိတ်ကြီးသုံးပါးထင်ပြီးတော့ဘဝကြီးကိုညီးငွေကြောင်းလန့်နေတဲ့အချိန်မှာအေးချမ်းတဲ့စိတ်နှလုံးရှိတဲ့ကြည်ရွှင်တဲ့တမာတိမျက်နှာနဲ့ရှိတဲ့ယဟန်တော်တစ်ပါးကိုမြင်လိုက်တော့အဲ့ဒီဘဝကိုအားကျသွားသူစိတ်ထဲမှာဆုံးဖြတ်ချက်ချတယ်တော်ထွက်တယ်ပေါ့ဗုဒ္ဓဝင်မှာဒီလိုဆိုထားတာနော်တော်ထွက်တဲ့အခါကျတော့ဘုရားလောင်းကဟိမန္တတောင်ခြေကအလုံးသိတဲ့အတိုင်းကောသလတိုင်းထဲမှာအပါဝင်ဖြစ်တယ်ကောသလတိုင်းထဲကနိုင်ငံကလေးတစ်ခုပေါ့ကောသလတိုင်းထဲမှာရှိတဲ့နိုင်ငံလေးတစ်ခုကောသလမင်းကြီးကပို့ပြီးတော့ပါဝါကြီးတယ်မြတ်စွာဘုရားရဲ့ခမည်းတော်ကြီးတို့ကနိုင်ငံခတ်သေးသေးမှာအုပ်စိုးရသို့တော်လည်းပဲဓနအင်အားအမတန်ကောင်းတယ်အမျိုးအင်အားအမတန်ကောင်းတယ်အမျိုးတန့်နဲ့ပစ္စည်းဥစ္စာချမ်းသာတယ်လူရည်တန့်အဲ့ဒီဘက်မှာရှင်ပြိုင်လို့မရဘူးပေါ့သို့တော့အင်ပါယာကြီးတာကတော့အတောကတို့ကအင်ပါဟိုရင်းတို့ကကြီးတယ်ကောသလတို့ကအင်ပါယာကြီးတယ်ကောသလမင်းကြီးတို့ကအင်ပါယာကြီးတယ်ဒါစာထဲမှာလည်းပါပါတယ်မြတ်စွာဘုရားကတခါတော့မေးရှိတယ်တို့တာဂိဝင်မင်းကြီးဆိုတာတဲ့ကောသလမင်းကြီးရဲ့အချမ်းရံမင်းမျိုးသားဖြစ်တယ်နော်နောက်လိုက်မင်းတွေပေါ့အနုယန္တဆိုတဲ့စကားလုံးကိုသုံးအနုယန္တဆိုတာဗမာရာဆိုရင်မှတခါတော့ရှိတယ်လို့ပေါ့တတိုင်းပြည်လုံးကိုစီယုံအုပ်စိုးတဲ့အနောထာမင်းကြီးလက်ထက်ဟိုရှမ်းပြည်ရှမ်းတောင်ပြည်နယ်မြို့ငယ်လေးတွေမှာမြို့သားမင်းတွေရှိတယ်စော်ဘွားတွေရှိတယ်သူ့နေရာတော့သူမင်းမယ်သို့တော့ဘုရင်ကြီးလာလို့ရှိရင်သူတို့ကအချမ်းရံဖြစ်ဥတိုက်ကြရတယ်လက်ဆောင်ပန္နာတွေဆက်ကြရတယ်အဲ့ဒီပုံစံမျိုးပဲစာပေထဲမှာအဲ့ဒါလို့ဆိုလို့နော်သို့တော့ပစ္စည်းဥစ္စာကျွယ်ဝချမ်းသာတာတို့အမျိုးတန်တာတို့မြင့်မြတ်တာတို့ကြတော့သူကထိတ်တန်းကြအဲ့ဒီမှာတိုင်းငယ်လေးတက္ကတိုင်းလို့ခေါ်တာအဲတက္ကတိုင်းမှာကပိလဝပြည်ကပိလဝမြို့တော်ကနေပြီးတော့တောထွက်လာဒေဝဒဟတို့ကောလိယတို့တက္ကဒါတွေကိုကြော်ဖြတ်လိုက်တာနောက်ဆုံးမှာကောသလမင်းကြီးရဲ့နေပယ်တဲ့ထီအောင်ရောက်သွားတယ်အဲ့ဒီနေပယ်တဲ့ရောက်တဲ့အခါကျတော့မင်းသားအသွင်နဲ့မသွားတော့ဘူးအနော်မတောင်တန်းလေရောက်တဲ့အခါမှာနောက်ကအတူပါလာတဲ့ဆန္ဒအမှဘုန်းကြီးတို့ဗုဒ္ဓဝင်ရုပ်ပုံတော်တွေငယ်ငယ်တုန်းကကြည့်ဘူးတယ်မြင်းမီဆွဲမောင်ဆန်ဆိုတယ်မောင်ဆန်ကမြင်းမီဆွဲလိုက်ရ
မြင်းမိဆွဲလိုက်ရင်ဖြစ်နိုင်မှာမြင်းကန္နာနဲ့ဒီလိုပြုတ်ကြတယ်နော်မြင်းမိဆွဲဆိုတာအမှန်ကတော့မြင်းကရေထဲကိုဖြတ်တဲ့အခါမှာမြင်းကအမီးကိုခါတတ်တာသူကဖရာအလောင်းရဲ့နောက်ကနေမြင်းပေါ်မှာပဲထိုင်လိုက်ပြီးတော့မြင်းမီးကိုကန်ရတာအဲ့ဒီလိုဟာမျိုးသာဖြစ်တဲ့နေပေါ့နောက်ကတွဲလောင်းကြီးမြင်းမီးဆွဲလိုက်ရမယ်ဆိုရင်တော့မသက်တာမြင်းပြေးလို့ရှိရင်သူခံနိုင်မှာမလားခံနိုင်ပါဘူးဟုတ်ပကြီးတွေဆွဲထားတာဟုတ်မှမထင်ပါဘူးအဲ့လိုနော်မြင်းတော်ကဆိုတာဘယင်းနေမှာမြင်းကိုစောင့်ရှောက်ထိန်းသိမ်းတဲ့ပုဂ္ဂိုလ်သွားเสียရှိရင်လည်းသူကသူမြင်းသူစီလိုက်ခြင်းလည်းလိုက်မယ်သို့မဟုတ်နောက်ကရင်လည်းလိုက်ရမယ်ပေါ့အဲ့လိုလိုက်တဲ့ပုဂ္ဂိုလ်ပဲဖြစ်နိုင်တယ်အနောမတောင်ကမ်းရောက်တဲ့အခါကျတော့မောင်ဆန်တဲ့မြင်းကိုပြန်လွှတ်လိုက်ပြီးတော့ဆံပယ်လိုက်တယ်ဆံပယ်လိုက်တဲ့အခါမှာဘုရားလောင်းတော့ပါလာတဲ့တန်လျက်ဓာတ်နဲ့ဖြတ်လိုက်တော့ဘုရားလောင်းရဲ့ဆံလက်နှစ်သက်လောက်ပဲကျန်တော့စတုံးထုံးထားတယ်လို့စိတ်ထဲကကြည်တာစပင်ကိုစုပြီးတော့စတုံးလေးထုံးထားတာရှေးတုန်းကမင်းကြီးမင်းသားတွေထုံးတဲ့တထုံမျိုးနော်ခုခေတ်ဘူကေသမားတွေကနားလေချင်မှလဲပါအဲ့တော့စပင်ထုံးထားတာအဲ့ဒီအထုံးလေးကိုဖြီးပြီးတော့ထုံးလေးအရင်ကနေဖြတ်လိုက်တဲ့အခါကျတော့အဲ့ဒီဆံမင်းတွေကပြေကြမသွားဘဲနဲ့ထုံးထားတဲ့ပုံစံမျိုးလေးအတိုင်းပဲအရင်ကနေဖြတ်လိုက်တဲ့အခါမှာစူးစူးချွန်ချွန်လေးဖြစ်ကြရတယ်လက်နဲ့တက်လောက်ပဲရှိတယ်ပေါ့အဲ့ဒါကထူးထူးဆန်းဆန်းပဲဖះအလောင်းအဲ့ဒီအချိန်ရိပ်ပယ်လိုက်တဲ့ဆံဟာဘယ်တော့မှပြန်ပြီးရှေးမလာတော့ဘူးတစ်သက်လုံးဒီဆံပဲလက်နဲ့တက်ပဲဒါကြောင့်မို့ဖះကကရုံးပြောင်ပြောင်ကြီးမဟုတ်ဘူးဆံပင်လက်နဲ့တက်ရှိတယ်အဲ့ဘုန်းကြီးတွေလည်းပဲဖះခွင့်ပြုထားတယ်ဆံပင်လက်နှစ်သိထိအောင်အရှိထားခွင့်ရှိတယ်နော်ဘုန်းကြီးတွေဆံပင်ရှိရင်လည်းမပြောကြနဲ့ဗမာဘုန်းကြီးတွေကတော့အရှိထားလေးမရှိဘူးတီဟိုဘုန်းကြီးတွေကအရှိထားတော့ဗမာလူငယ်လူရွယ်တွေကတုံးဆက်တော့လောက်ရှိတယ်သူတို့လက်နှစ်သိတော့ထားခွင့်ရှိတယ်လက်နှစ်သိသို့မဟုတ်တချို့ကသပင်ဆိုတာကတန်တဲ့လူကြတန်တာရှိမတန်တဲ့လူကမတန်ဘူးအဲ့တော့မြတ်စွာဘုရားကယဟန်တွေကိုသပင်အရှိမထားဖို့ကန့်သတ်ချက်ကတော့ဘယ်လောက်ထိထားနိုင်လို့ဆိုရင်လက်နှစ်သိအရှိထားခွင့်ရှိတယ်အချိန်တိုင်းအားဖြင့်2လမရိပ်ဖက်နေခွင့်ရှိတယ်ပေါ့အဲ့ဒီမှာတစ်ခုနဲ့တစ်ခုအကန့်အသတ်လုပ်ပေးထားတယ်2လပြည့်ရင်လည်းရိပ်2လအတွင်းလက်နှစ်သိဆိုရင်လည်းရိပ်ဒီလိုဆိုလို့တယ်ရက်အတိုင်းတာနဲ့ဆိုရင်2လပဲထားခွင့်ရှိတယ်အရှိအနေနဲ့ဆိုရင်လက်နှစ်သိပဲထားခွင့်ရှိတယ်အဲ့ဒါကြောင့်မို့သပင်တန်တဲ့ပုဂ္ဂိုလ်တွေက2လအတွင်းလက်နှစ်သိတဲ့ကြောလာရင်ရိပ်ရတယ်ဒီလိုဆိုလို့သပင်မတန်ဘူးဆိုလို့ရှိရင်လည်းပဲ2လပြည့်ရင်ရိပ်ပေါ့ဒါကဝိနည်းစိကံဒွေမာတိကံဝါဒွိဝင်ခုလံဝါလို့စာပေမှာဆိုထားတာရှိတယ်ပေါ့အဲ့တော့မြတ်စွာဘုရားသပင်ကလည်းအဲ့လိုလက်နှစ်သိကလေးဘယ်တော့မှမရှိတော့ဘူးဘုရားတော့အဲ့ဒါလေးကိုအတုလုပ်ပြီးတော့ရုပ်ထုတော်တွေထုတဲ့အခါမှာအပေါ်မှာဘူးလုံးကလေးလုပ်ပြီးတော့ထုတာအဲ့ဒါကရောင်ချီတော်ကိုထက်ထုတာအမှန်ကဘုရားကသတုံးမဟုတ်ဘူးတဲ့နော်သပင်လေးစုစုချွန်ချွန်လေးဖြစ်နေတာဒါမို့ပကံခေတ်ကရုပ်ပွားတော်တွေကြတော့စုစုချွန်ချွန်လေးပဲပြတာအခုနောက်ပိုင်းနေကြတော့မဟုတ်ဘူးသတုံးကြီးလို့ဖြစ်ဟိုဘုရားကသတုံးကြီးနဲ့လို့ဒီလိုထင်းနေကောင်ထင်လေအဲ့လိုမဟုတ်ဘူးအလောင်းတော်ဘွားကနေပြီးတော့ရိပ်ဖြတ်လိုက်တာလက်နဲ့တစ်သပင်လေးကစုစုလေးဖိထားတယ်လို့လေးပဲပြန်ပြီးတော့ကြွားမကြတော့ခုခေတ်လူငယ်လူရွယ်တွေဟုတ်လားသပင်အမျိုးမျိုးလုပ်တယ်ထောင်းတယ်လေထောင်းကျင်တဲ့လောက်ထောင်းမိုးထီအောင်ထောင်းဆိုတာတောင်ရှိသေးတယ်အဲ့လိုသဘာဝကဘုရားလောင်းကြတော့ထောင်းနေတာပြေးကြမသွားဘူးတဲ့ကောင်းပြီအဲ့လိုလုပ်ပြီးတော့ဘုရားလောင်းတော်လေးဟာယူဇနာ30ခရီးကိုဖြတ်ကျော်ပြီးတော့ဘယ်ထိအောင်ရောက်သွားတော့တရားရှာဖို့အတွက်ရာဇဂိုထိရောက်သွားရာဇဂိုပြည်ရောက်တဲ့အခါကျတော့မနေ့ပိုင်းဆွမ်းကံဝင်ရုပ်လေးကလည်းအမတန်လှငယ်လဲငယ်သာသနာပေါင်းဝင်နေဆိုတာအလွန်ကြီးတဲ့အသက်ကြီးတဲ့လူတွေမှဝင်လေးရှိတယ်အဲ့ဒီခေတ်ကအခုက29နှစ်ဆိုတာလူငယ်လေးရုပ်လေးကလည်းချောချောလေးလူငယ်လေးတယောက်ဟာသူတော်စင်ဝတ်တွေနဲ့
ဆုံးခံဝင်လာတယ်ရဟန်းတော်လေးတစ်ပါးဆုံးခံဝင်လာတယ်ဆိုတစ်မျိုးလုံးအုံအုပ်ကျက်ကျက်ဖြစ်တယ်ဗေမိသာရမင်းကြီးကလည်းသူကလည်းမင်းမျိုးမင်းလွယ်ငယ်ငယ်ရွယ်ရှိနေတယ်ဘုရားလောင်းတော်ကိုမြင်တော့သူစိတ်ဝင်စားမြင်လိုက်တဲ့အခါနောက်ကတမန်တွေကိုလွှတ်လိုက်တယ်မျက်စိတွေမင်းတို့ပျောက်မသွားစေနဲ့ဘယ်ရောက်တယ်ဆိုတာလိုက်ကြည့်ဆုံးခံပြီးတဲ့အခါကျတော့ရာဇဂိုပြည်နာကတောင်၅လုံးနဲ့ကပန္ဒဝဆိုတဲ့တောင်ချီကိုကြွသွားတမန်တွေကနောက်ကနေလိုက်သွားပြီးတော့ဘုရားလောင်းလေးနဲ့တွေ့ပြီးဘုရင်မင်းကြီးကိုလျှောက်ထားခိုင်းလိုက်တယ်တယောက်ကမျက်ခြေပြတ်မသွားအောင်စောင့်ကြည့်တယ်ဘုရင်မင်းကြီးလိုက်လာတယ်ဗေမိသာရလိုက်လာပြီးတော့မေးတယ်ပေါ့ဘယ်ကလာတာတော့ဘာလူမျိုးတော့ပေါ့ဒါထုံးစံတိုင်းပေါ့ဟုတ်လားထူးထူးဆန်းဆန်းရုပ်ရည်ကအမတန်လှပချောမောတော့ငယ်ရွယ်တော့တန်တော်မေးတဲ့အခါကျတော့သူကတက်ကတိုင်းသုတ္တရဏမင်းကြီးရဲ့သားတက်ကြလူမျိုးပါဆိုတာတွေကိုပြောတော့ဗေမိသာရမင်းကြီးကမြင်းမြင်ချင်းခင်းတယ်အဲ့ဒါဆိုလို့ရှိရင်သူနဲ့အတူနန်းတော်လိုက်နေပါပေါ့ဆိုတော့မဟုတ်ဘူးတဲ့ကျွန်တော်ကကာမဂုဏ်အာယုန်တွေကိုမလိုချင်လို့စွန့်ခွာလာခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်တရားဓမ္မကိုပဲရှာမယ်မတရားတရားရှာဖို့ထွက်လာတာလို့ရှင်းပြတဲ့အခါဗေမိသာရမင်းကြီးကဒီလိုဆိုလို့ရှိရင်တရားတွေ့လို့ဖျားဖြစ်ပြီဆိုရင်သူ့စီအရင်လာခဲ့ပါပေါ့သူ့နိုင်ငံကိုအရင်ကြွခဲ့ပါလို့ဒီလိုဖိတ်တယ်ရာဇဂိုပြည်ပတ်ဝန်းကျင်မှာအဲ့ဒီတော့ကဘာသာတရားတွေထွန်းကားအယူဝါဒမြောင်များစွာထွန်းကားတဲ့ထဲမှာဘုရားအလောင်းတော်လေးဟာအာလာရတို့ကာလာမတို့ဆိုတဲ့နာမည်ကြီးသမထကျင့်စဉ်ကိုအောင်းနေတဲ့ယသိကြီးတွေစီသွားနီးခံပြီးတော့ကျင့်ထူးထူးခြားခြားအောင်မြင်ပေါက်ရောက်လို့ယသိကြီးတွေကတော့တန်တော်နဲ့သူတို့ဆရာအဖြစ်မိတ်ဆွေအဖြစ်သူတို့ခိုင်းထဲမှာဝင်ဖို့ဖိတ်ခေါ်ကြတယ်ဘုရားလောင်းနေဟာငါရှာတာဒီတရားမဟုတ်သေးဘူးဆိုပြီးတော့သူတို့ဖိတ်ခေါ်တာကိုညှင်းပယ်ပြီးတော့သူကိုယ်တိုင်တရားဓမ္မရှာလိုက်တာနောက်ဆုံးတပအကျင့်တွေကိုစမ်းပြီးတော့ကျင့်တဲ့အနေနဲ့ကျင့်လိုက်တယ်ကျင့်လိုက်တဲ့အခါမှာအခြေအနေတွေကဘလောက်ထီအောင်ဆိုးသွားတယ်လဲဒုက္ခရစရိယာကျင့်နေတဲ့ပုံတွေကိုတရုပ်ဖော်ထားတာတွေ့ကောင်းတွေ့လိမ့်မယ်ဘုရားရဲ့အလောင်းတော်ဟာအစာဖြတ်အရေးဖြတ်ပြီးတော့ကျင့်လိုက်တာနုပြိုလှပတဲ့အရေးအစင်းတွေအကုန်သွားမဲမဲချောက်ချောက်နဲ့ဖြစ်ပြီးတော့တကယ်အဖိုးအိုကြီးတို့ဖြစ်သွားပြီးတော့ဘိုက်ကင်လိုက်လို့ရှိရင်ကြောရိုးသွားထိကြောရိုးကင်လိုက်လို့ရှိရင်ဘိုက်နဲ့ကြောရိုးနဲ့ကတ်သွားတယ်လို့ပြောတာနော်အဲ့လောက်ထိအောင်အခြေအနေတွေဆိုးသွားတဲ့အနေအထားရောက်သွားအောင်ကျင့်လိုက်တာအဲ့ဒါလို့ကျင့်တဲ့အချိန်လေးမှာအပင်ပန်းခံကျင့်နေတဲ့အချိန်မှာဗမာတွေထဲမှာတော့ဗုဒ္ဓဝင်ဘယ်သူကနေကြံပေးလို့ရေးတယ်လဲတော့မသိဘူးဒါမျိုးတွေကလည်းတစ်ခါတစ်ခါစားတယ်ပါတာလည်းရှိတယ်မပါတာလည်းရှိတယ်ပေါ့ပိစတိကနတ်သားကဖះအလောင်းသားလာပြီးတော့စောင်းလေးတီးတယ်တဲ့တရားကျင့်တယ်ဆိုတာမလျော်မတင်စောင်းညွှင်းညင်းတယ်လို့ကျင့်ရတယ်လို့နတ်သားကလာတတိပေးတယ်လို့ရေးဒီဗုဒ္ဓဝင်တွေမှာဒါမျိုးတွေတခါတချို့ကမပါပါဘူးတကယ်ပါဠိလိုရေးထားတဲ့စာတွေထဲမှာမပါနော်အဲ့ဒါကမြတ်စွာဘုရားကဥပမာအနေနဲ့သောဏမထေရကိုပြင်းပြထန်ထန်ကျင့်တဲ့အခါမှာသောဏမထေရကိုနီးပေးတာမင်းမလျော်မတင်ကျင့်ရတယ်ဆိုတာသောဏမထေရကိုပြောတာပါဘုရားကကိုယ်တိုင်ပြင်းပြထန်ထန်ကျင့်ခဲ့တယ်ကျင့်လိုက်တဲ့အခါနောက်ဆုံးအခြေအနေဆိုးသွားလို့ဘုရားလောင်းဟာဘလောက်ထိအောင်ဆိုးသွားတုံးဆိုလို့ရှိရင်မတ်တရလိုက်မယ်လှုပ်လိုက်ဝန်းရမောက်ပြီးတော့လဲသွားတယ်အချိန်ချင်းထိအောင်ပြေတော့မဲ့အနေထားထိအောင်ကိုရောက်သွားတယ်အဲ့ဒီအချိန်လေးမှာဘယ်သူကလာပြီးတော့စကားပြောတာတုံးဆိုအကျိုးလူလားရောင်နဲ့မန္တသားကြီးကရောက်လာပြီးတော့ဘုရားလောင်းကိုလာပြီးတော့ပြောတယ်။ဘာပြောတာတော့ဆိုတော့ဒါတော့ပြင်းပြင်းထန်ထန်ကျင့်တဲ့အကျင့်နေတာတောင်မှကိုလိုချင်တဲ့ဟာမရဘူးဆိုတာဒီအကျင့်လွယ်တဲ့ကိစ္စမဟုတ်ဘူးတဲ့လုံမနေနဲ့ပေါ့လူဘဝအသက်ရှင်ဖို့ကအရေးကြီးတယ်အသက်ရှင်ရင်ဉာဏ်နဲ့ကုသိုလ်ကောင်းမှုတွေလုံနိုင်တယ်လို့လာပြီးတော့ပြောတာအဲ့ဒီစကားပြောတဲ့အချိန်မှာဘုရားလောင်းလေးကဘာပြောလို့ဆိုငါအသက်ရှင်ဖို့လုပ်နေတာမဟုတ်ဘူးမင်းပြောတဲ့ကုသိုလ်တွေလည်းငါမလိုချင်ဘူးငါလိုချင်တာမသေးရတရားပဲလိုချင်ဆိုတဲ့အချိန်မှာဘုရားက
တတ္တိမရှိတဲ့လူကမအောင်နိုင်ဘူးဆိုပြီးဒီစကားလေးကိုပြောနော်ဘဝတစ်ခုမှာအခက်ခဲပေါင်းအများကြီးကိုဖြတ်ကျော်အောင်တရားကျင့်တဲ့ပုဂ္ဂိုလ်တွေလည်းပဲအခက်ခဲပေါင်းမြောင်များစွာဖြတ်ကျော်တရားဓမ္မအရာမှာအမြင့်ဆုံးအဆင့်ရောက်ဖို့ဆိုတာအခက်ခဲတွေအများကြီးဖြတ်ကျော်အောင်လောကီစီးပွားရေးလုပ်တဲ့ပုဂ္ဂိုလ်တွေလည်းအခက်ခဲပေါင်းမြောင်များစွာဖြတ်ကျော်ခဲ့ရတဲ့ပုဂ္ဂိုလ်တွေရှိတာတရားဆိုတာကြတော့ပို့ပြီးတော့လေးနှစ်တာဘုရားအလောင်းတော်လေးဟာအခက်ခဲပေါင်း10မျိုးဖြတ်ကျော်ခဲ့ရတယ်ဖြတ်ကျော်ခဲ့ရတာကိုမန္တသားကြီးကိုသူကပြန်ပြောတဲ့စကားအနေနဲ့ဟောထားတာရှိတယ်ပေါ့မင်းဖန်တီးထားတဲ့အခက်ခဲတွေတို့ဖြတ်ကျော်ခဲ့ရအများကြီးပဲအဲ့ဒီအခက်ခဲ10ရက်ကိုဖြတ်ကျော်ဖို့ဆိုတာတတ္တိမရှိတဲ့လူတွေဖြတ်ကျော်နိုင်ဘူးကွာငါတို့ကတော့တတ္တိရှိတယ်ပေါ့မရမချင်းနောက်မဆုတ်ဘူးနော်ဘုရားအလောင်းလေးမှာဘာပါတော့ဆိုရင်တတ္ထာယုံကြည်ချက်ပြင်းထန်တယ်ဘုန်းကြီးတို့တွေဘာလို့တရားမရယုံကြည်ချက်ကတိတ်မပြင်းထန်ရှိတော့ရှိတယ်မပြင်းထန်နော်ဘုရားလောင်းကယုံကြည်ချက်ပြင်းထန်တယ်ရကိုရရမယ်ရှိကိုရှိရမယ်ဆိုတာကိုယုံကြည်ချက်ရှိယုံကြည်ချက်ပြင်းထန်ပေမဲ့လို့လူပြင်းဆိုလည်းမရဘူးယုံကြည်ချက်တော့ရှိတယ်လုံလဝိရိယမရှိဘူးပြင်းနေတယ်ဆိုရင်ဘယ်လိုမှမရနိုင်ဘုရားလောင်းကငါမှယုံကြည်ချက်လည်းရှိတယ်လုံလဝိရိယလည်းငါမှရှိတယ်ယုံကြည်ချက်လည်းရှိပါရဲ့လုံလဝိရိယလည်းရှိပါရဲ့အသိဉာဏ်မရှိဘူးဆိုရင်လည်းမအောင်မြင်နိုင်ဘူးအသိဉာဏ်ဆိုတာအမှန်တမ်းအရေးကြီးတယ်ဟုတ်လားမျက်ကန်းလို့ဇုံမိတ်ပြီးတော့ယုံလို့ရတာမျိုးမဟုတ်ဘူးဒါကြောင့်ငါမှာကပြင်းထန်တဲ့ထက်မြက်တဲ့တရားစွမ်းအားရှိတယ်ဆွဲမြဲတဲ့လုံလဝိရိယရှိတယ်ထက်မြက်တဲ့ပညာရှိတယ်ဒါကြောင့်မို့ငါလုပ်တဲ့အလုပ်ဟာအောင်ကိုအောင်အောင်ဒါတွေဟာလူတွေရဲ့တတ္တိပဲရဲစွမ်းတတ္တိတွေပဲမင်းဖန်တီးထားတဲ့ဘဝမှာလူတွေဟာအခက်ခဲ10မျိုးဖြတ်ကျော်အောင်အဲ့ဒါကိုပဲမန်စစ်တကြီး10ခုလို့ဒီလိုလဲပြောတယ်ပေါ့မနမင်းကချထားတဲ့တက်ကြီး10ဓာတ်ကိုဖြတ်ကျော်ပြီးတော့တိုက်ခိုက်ပြီးအနိုင်ရဖို့ရကြိုးစားရမယ်ပေါ့အဲ့ဒီနံပါတ်1ကဘာတော့ဘုန်းကြီးတို့တွေလည်းကြည့်နံပါတ်1ကကာမဂုဏ်အာယုံ5ပါးမှာပြောနေတယ်ဆိုတဲ့ sensual pleasure desire for sensual pleasure ပြောစရာအာယုံတွေပေါ်မှာပျော်ခြင်းနဲ့စိတ်ကလေးဒီစိတ်ကလေးကိုတွန်းလှန်ပြီးတော့ကာမဂုဏ်အာယုံကထွက်ဖို့ဆိုတာလွယ်သလားခက်သလားလောကမှာလူတွေအများကြီးရှိတဲ့အထက်မှာကြည့်အဲ့ဒီအဆင့်ကိုမကျော်နိုင်ကြဘူးအခုတရားနာပရိသတ်တွေထဲမှာလည်းဒီအဆင့်မကျော်နိုင်လို့လူဘဝမှာဟုတ်လားနေကြတာမဟုတ်လားဒီအဆင့်ကျော်လို့ရှိရင်လည်းအမျိုးသားတွေလည်းကရုံတုံဖုံးကြီးဝတ်မှာပဲအမျိုးသမီးတွေလည်းသီလရှင်ဝတ်မှာပဲသို့တော့ဒီအဆင့်နဲ့မှာပဲသူတို့နောက်ဆုံးနေကြပြီကာမာတိပထမသေနာပထမအခက်ခဲကြီးထဲမှာပဲအားပြော့ပြီးတော့နောက်ဆုတ်ပြီးတော့ဒီထဲမှာပဲနစ်မြုပ်ပြီးတော့နေကြတယ်ဒီအခက်ခဲကြီးကိုရှေ့ကိုကြော်တက်နိုင်စွမ်းမရှိကြဘူးတဲ့ဟုတ်ကဲ့ကဲဘုန်းကြီးဘုရားရောက်သွားပြီတဲ့ကာမဂုဏ်အာယုန်တွေကိုစွန့်ပယ်လိုက်ပြီလူလောကလူပေါင်းကိုခွာချောင်လိုက်ပြီပထမတစ်ဆင့်တော့ဖြတ်လိုက်ပြီဖြတ်လိုက်တဲ့အခါဒါပြီးပြီလားလို့ဆိုတော့နောက်ထပ်အခက်အခဲတစ်ခုထပ်တွေးလိမ့်မယ်တဲ့ဘာတွေတွေးလို့ဒုတိယအရတိဝုစတိဘုန်းကြီးဘဝမှာမပြောဘူးသီလရှင်ဝတ်တော်သီလရှင်ဘဝမှာမပြောဘူးတရားဓမ္မနဲ့မပြောဘူးဆိုတာလာပြန်တယ်ဟုတ်ကဲ့လားပြောစရာကောင်းတာကလူဘဝလေဘုန်းကြီးဘဝဆိုတာပြောစရာမကောင်းဘူးလေဒါမှန်တာပေါ့အပျော်ပါးတွေလုံနေလို့ရှိရင်ဘုန်းကြီးဘဝနဲ့မတန်ဘူးလေအဲ့တော့လူဘဝခွာရှောင်နိုင်ပေမဲ့လို့သာသနာပေါင်းရောက်သွားတဲ့အခါကျတော့ကုသိုလ်တရားနဲ့မပြောနိုင်ဘူးဆိုတဲ့ဒုတိယအခက်အခဲတစ်ခုနဲ့မတွေ့ရပြန်ဘူးလားတွေ့ရတယ်ရှင်းတုန်းကပြောတယ်ကြားဘူးတယ်နော်တကယ်အဖြစ်ပြက်တော့လဲဟုတ်ချင်မှဟုတ်မယ်ပေါ့ဟုတ်ချင်လဲဟုတ်လိမ့်မယ်တောရမှာတဲ့ဆရာတော်ကြီးတစ်ပါးမွေးနေ့ရောက်တဲ့အခါကျတော့အဲ့ဒီနေ့ကလည်းဆရာတော်ကြီးအသက်80ပြည့်တယ်နေတဲ့ညသကောင်ကျော်လောက်မှာဆရာတော်ကြီးကကြီးတီတွေခေါင်းလောင်းတွေကိုထိုးတော့ရွာထဲကလူတွေကဟာကျောင်းကကြီးတီတွေထိုးတယ်ဘာများဖြစ်တုံဆိုပြီးတော့လူတွေကကျောင်းကိုပြေးလာကြတယ်တဲ့ပြေးလာတဲ့အခါကျတော့ဘုန်းကြီးကြီးကဖျားရှိမှာဖျောင်းနိုင်တွေထွန်းပြီးတော့ငုတ်တုတ်ထိုင်နေတယ်တဲ့လူတွေတစားပြီးတစားရောက်လာကြတယ်ရွာထဲကလူတွေတော်တော်များပြီဆိုတဲ့အခါကျတော့
ရှင်ဘုရားဘာဖြစ်လို့ကြီးတွေခေါင်းလောင်းတွေခောက်ထားတော့လို့ဆိုတော့အေးမင်းတို့ထိုင်ညငါပြောမယ်ပေါ့ငါပြောမယ်ငါဘုန်းကြီးဘွားရောက်လာဒီနေ့ငါအသက်80ပြည့်ပြီတဲ့အသက်80ပြည့်တယ်ဒီကနေ့ပဲငါဆုံးဖြတ်လိုက်တယ်လူမထွက်တော့ဘူးအဲ့ဒါကြောင့်မို့အသက်80မပြည့်သေးရင်ခေါင်းလောင်းမထိုးသေးဘူးဆိုတဲ့အတိတ်ပဲပြောတာပေါ့အဲ့တော့ဒုတိယအခက်ခဲတစ်ခုကသူတော်စင်ဘဝပျော်ဖို့ရခက်ခဲတယ်ဆိုတာဒါအခက်ခဲကြီးတစ်ခုပဲကဲကောင်းပြီဒီနှစ်ခုဖြတ်ကျော်လိုက်မယ်ကာမဂုဏ်အာယုံဆိုတာကိုလည်းဖြတ်ကျော်လိုက်ပြီမပျော်ဘူးဆိုတဲ့အရတိဒုတိယအခက်ခဲကြီးကိုလည်းဖြတ်ကျော်လိုက်တယ်သာသနာပေါ်မှာပျော်ပါပြီတဲ့နော်အဲ့ဒီလိုပြောလာတဲ့အခါကျတော့ဘာနဲ့တွေ့ပြန်လဲကာမတိပထမသေနာဒုတိယအရတိဟုတ်စတိတတ္တိယခုတ်ပိပါတာတိဘုန်းကြီးဘွားသီလရှင်ဘွားဆိုတော့ဝိကလဘောဇနာထိမ့်သိမ်းဆောက်ရှောက်တော့ညသာမစားရအောင်ဆွန်းတို့ဟင်းတို့ဆိုတာလဲကတ်တက်လူရှိရင်ကောင်းကောင်းစားမကတ်တက်လူမရှိရင်ကောင်းကောင်းမစားရဘူးလူတွေလူကိုစားတဲ့သူတို့စားလို့မရဘူးဆိုတာနော်အဲ့ဒီအခါမှာစားတဲ့အခါမစားပေဘူးလားဘုန်းကြီးတို့တရားဓမ္မတွေကဲနေ့စဉ်နဲ့အမျှကိုစားခြင်းတဲ့အချိန်စားနေတာတောင်မစားကြဘူးလားအေးခုတ်ပိပါဒဆိုတာခုတ်ဆိုတာကစားတာပိပါဒဆိုတာတောက်ချင်တာရေစားတာနဲ့ထမင်းစားရေငတ်တယ်ထမင်းစားတယ်အကြီးတောက်ချင်တယ်ထမင်းစားတယ်ဆိုတဲ့အဲ့ဒါကလာပြီးတော့နှိမ့်ဆက်ပြန်တယ်တဲ့ဒါကြောင့်လို့ပြောကြတယ်လေသင်္ကန်းမောနိုင်ဘူးညဘိုက်စားတယ်ဘိုက်စားမနေနိုင်ဘူးကလေးတွေမေးကြည့်ဘိုက်စားလို့မောနိုင်ဘူးတဲ့ဟုတ်ကဲ့လားအပြောတယ်ဆိုတော့တော့မှပဲဘိုက်စားတာမခံနိုင်မြန်ဘူးအဲ့ဒါတတ္တိယအခက်ခဲတစ်ခုပဲအေးနောက်တစ်ခုကျတော့ဘိုက်စားတော့ဘာဖြစ်လာလဲနောက်ထပ်အခက်ခဲတစ်ခုကဘိုက်စားတော့စားခြင်းနဲ့တဏှာတွေပို့ပြီးတော့တိုးတက်ပြီးတော့မလာဘူးလားတန်တလာတယ်တဲ့အဲ့ဒါတဏှာဖြစ်လာတာအဲ့ဒီတဏှာကိုကျော်လွှားဖို့ဆိုတာဒါသုဒ္ဓအခက်ခဲတစ်ခုရောက်လာပြန်စတုဋ္ဌိတဏှာဝုစတိအေးစတုဋ္ဌအခက်ခဲတစ်ခုဒီတဏှာကိုပဲကျော်ဖြတ်နိုင်ပြန်ပြီအောင်ဤသိခံပြီးတော့ကျော်ဖြတ်နိုင်ပြန်ပြီဆိုတော့မှပဲနောက်တစ်ခုဘာလာတော့တရားလေးအားထုတ်မယ်ဆိုလို့ရှိရင်ငိုက်လာပြီနော်တခြင်းနားထောင်ရရင်ရုပ်ရှင်ကြည့်ရရင်တနေ့ကုန်ကိစ္စမရှိဘူးတရားထိုင်ရမယ်တရားနာရမယ်ဆိုရင်ခေါင်းလေးကညိမ့်လာတယ်ဘေးကနေကြည့်ရင်တော့သဘောကျလို့ခေါင်းဆက်နေတဲ့ထင်မဟုတ်ဘူးအိတ်ချင်လို့ဟောအဲ့ဒီဌိနမိတ်တလို့ဆိုတဲ့စိတ်ဓာတ်တွေပျော့ညံ့ပြီးခေါင်းတဆက်ဆက်ဖြစ်လာတာမျိုးဟာလည်းပဲအခက်ခဲတစ်ခုပဲဒါတရားထိုင်မှုတဲ့လူတွေပိုသိတယ်ပေါ့ပိုသိတယ်အေးအဲ့ဒီအခက်ခဲကြီးကိုကျော်လွှားနိုင်ပြန်ပြီဆိုတဲ့အခါမှာနောက်ထပ်အခက်ခဲတစ်ခုထပ်လာအောင်ပါတဲ့ဘာဖြစ်လဲဘုန်းကြီးယဟန်ဘဝတရားဓမ္မကျင့်ရတယ်ဆိုတာတယောက်တည်းနေရတယ်တယောက်တည်းနေရတယ်တောထွက်တယ်ဆိုတာလဲတောထဲမှာသွားပြီးတော့တရားကျင့်ကြရတယ်တရားကျင့်တဲ့အခါကျတော့ကြောက်သေးတာကိုညကြတော့တစ်စီသေးရကြောက်သေးတယ်အဲ့ဒီကြောက်စိတ်ဝင်နာကိုကဒါအခက်ခဲတစ်ခုပဲသတ္ထာဘိရုပဩစတိ6ခုမြောက်အခက်ခဲကကြောက်လန့်မှုပဲတယောက်တည်းမနေရဘူးမနေဝမှုဆိုတာအဲ့ဒါတရားကျင့်မှုအတွက်ခက်ခဲအဲ့ဒီကြောက်လန့်မှုတွေကိုကဲကျော်လွှားသွားပါပြီတဲ့ကျော်လွှားသွားပြီဆိုတော့ဘာတွေလာမလို့ပင်စမန္ထိနမိဋ္ဌာတိသတ္ထဘိရုပဩစတိအဲ့ဒီကနေပြီးတော့နောက်ထပ်အခက်ခဲတစ်ခုဘာရောက်လာပြန်လို့ဆိုတော့ကာမတိပထမသေနာမြတ်စွာဘုရားလောင်းကဂါထာလေးနဲ့ဟောတာနော်ပထမအခက်ခဲကကာမတိပထမသေနာဒုတိယအရတိဟုတ်စတိသူတော်စင်ဘဝမပြောနိုင်တာဒုတိယတတ္တိယခုတ်ပိပါတာတိစတုဋ္ဌိတဏှာဟုတ်စတိပိစမန္ထိနမိတ်တာတိသတ္ထဘိရုပဩစတိကြောက်တာနောက်ပြီးတော့ဘာဖြစ်လာတော့ဆိုလို့ရှိရင်ကဲအောင်မြင်လာပြီအောင်မြင်လာတဲ့အခါကျတော့ဘာတွေဖြစ်လာကြောက်လွှားမှုတွေကြောက်ရွံ့မှုတွေကြော်ဖြတ်ပြီးတော့တောရကြောင်းမှာတရားနဲ့ပြောနေပြီဆိုတော့လူတွေကလိုက်မလာဘူးလားယဟန္တာနဲ့
လိုက်လာတယ်လှူကြတယ်တန်းကြတယ်တန်းတဲ့အခါကျတော့ဟောလာပါတွေများလာတယ်ပူဇော်တဲ့လူတွေကများလာတယ်ကိုးကွယ်တဲ့လူတွေကများလာတယ်အဲ့ဒါကြီးကလည်းအခက်အခဲတစ်ခုပဲအဲ့ဒါကြီးကအခက်အခဲအိုးတောထဲမှာမှဘယ်သူနဲ့မှမတွေ့ကြပါဘူးဆိုသွားနေလိုက်တွေးကြမရောက်အောင်သွားကြတယ်ရှားကြတယ်နော်ကိုယ်ကိုယ်တိုင်ကျင်းဖို့တော့သိစိတ်မကူဘူးသွားတွေးချင်တယ်ဖူးချင်အဲ့ဒါမျိုးတွေနဲ့တွေ့တော့လာဘတို့တက်ကာရတို့ခုံတရင်ကလည်းကြီးလာတယ်နာမည်ကလည်းကျော်လာဟောအဲ့ဒါတွေပေါ်မှာသွားနစ်မွန်းလာလို့ရှိရင်အခက်အခဲတစ်ခုနဲ့သူရင်ဆိုင်ရပြန်ပြီနောက်တစ်ခါအခက်အခဲတစ်ခုအဲ့ဒါလိုကြီးပွားလာတဲ့အခါကျတော့ဘာဖြစ်လာလူတွေကနေပြီးတော့ကိုယ်နောက်ကဝိုင်းပြီးတော့ပူဇော်ကြတယ်ဝိုင်းမြောက်ကြပြီဆိုတဲ့အခါကျတော့မန်တက်လာဟောမာနတစ်ခုတက်လာတယ်အဲ့ဒီမာနတက်လာတယ်မာနတက်လာပြီးတဲ့အခါကျတော့ဟောမာနတက်လာတာကိုအခက်အခဲတစ်ခုဖြစ်သွားပြန်ပြီအဲ့ဒီမာနတက်ပြီးတဲ့နောက်မှာမာနကိုနှိမ်လင်းနိုင်လဲပြန်တော့အခါကျဘာဝင်လာပြန်တော့ဆိုမက္ခတဲ့ထံပါမက္ခဆိုတာဒီငါတော်လို့ငါအောင်မြင်တယ်လို့ကိုကြိုးစားလို့ကိုရတယ်လို့အထင်ကြီးလာပြီးတော့ဘူမထားတော့တဲ့အနေအထားမျိုးတွေဖြစ်လာသူတစ်ပါးရဲ့ခုံကျေးဇူးတွေဘာတွေကိုအတိမတ်မပြုချင်တော့ဘူးနော်ဘယ်သူမှအလေးပေးစရာမလိုတော့ဘူးဆိုတဲ့အနေအထားမျိုးတွေခက်ထန်မှုတွေစိတ်ဓာတ်ကအဲ့လိုဟာမျိုးတွေဖြစ်ပေါ်လာတတ်တယ်အဲ့ဒါလည်းအခက်အခဲတစ်ခုပဲအဲ့ဒီလိုအခက်အခဲတွေအမျိုးမျိုးကြော်ဖြတ်ကြလာဘသက်ကာရတိလောကောမာနောမခောစာဒါတွေကဝင်လာတယ်အဲ့ဒါလိုဝင်လာတာတွေကိုမဖြတ်ကျော်နိုင်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တယောက်ဟာဘယ်တော့မှဒီအခက်အခဲတွေကိုကျော်လွှားနိုင်လောက်အောင်စွမ်းရည်တတ္တိမရှိဘူးဆိုလို့ရှိရင်တရားဓုတရားမြတ်တွေ့တဲ့အဆင့်ကိုမရောက်တော့ဘူးနောက်ဆုံးဗာနဲ့အဆုံးသတ်သွားတော့ဆိုရင်မာနတွေဖြစ်ပြီးတော့ခက်ထန်တဲ့ဘုံတကူကြီးပြီးတော့ခက်ထန်တဲ့အနေထားအထင်ကြီးတဲ့လူတကာအထင်ကြီးခံရမှုပေါ်မှာနစ်မျောပြီးတော့တရားဓမ္မနဲ့ပြန်ပြီးတော့ဝေးကွာချဆုံးသွားတဲ့အနေအထားမျိုးရောက်သွားနိုင်ပါတယ်အဲ့ဒါမြတ်စွာဘုရားရဲ့အလောင်းတော်ကနေပြောပြတာမဏ္ဍကြီးကိုပြောပြနေတဲ့စကားတွေနော်ငါကအဲ့ဒီဟာတွေတခုမှမဝင်စားဘူးစိတ်မဝင်စားဘူးအားလုံးဓာတ်တွေကိုငါပြောဖြတ်လိုက်ပြီငါရဖို့ရာကရည်မှန်းတာကထူးခြားတဲ့တရားဓမ္မမတရားဖြစ်တဲ့တရားဓမ္မကိုငါရှာဖွေတာမရမချင်းငါဒီအကျင့်ကနောက်ဆုံးမှမဟုတ်ဘူးဒီအနေထားကနေပြီးတော့ငါဒီအကျင့်မျိုးကိုကောင်းတဲ့အကျင့်တွေကိုလက်လွတ်စွန့်ပယ်မှာမဟုတ်ဘူးရဟန်းဘဝကပြန်လွတ်မှာမဟုတ်ဘူးပြန်လဲမှာမဟုတ်ဘူးစွမ်းရည်တတ္တိမရှိတဲ့ပုဂ္ဂိုလ်တွေဟာနောက်ကျောင်းပြန်လှည့်ပြီမဲ့လို့ငါလိုစွမ်းရည်တတ္တိရှိတဲ့ပုဂ္ဂိုလ်မျိုးကဘယ်တော့မှနောက်ကျောင်းပြန်မလှည့်ဘူးမာနရဲ့တတ်ကြီးဆယ်တတ်ကိုငါဟာကြော်ဖြတ်နိုင်ပြီလို့ဘုရားအလောင်းတော်ကငါကြော်ဖြတ်အောင်ကြိုးစားနေတာဖြစ်တယ်ငါရဲ့ရဲစွမ်းတတ္တိဖြစ်တဲ့တရားတွေငါမှရှိတယ်လုံလကြိုးပမ်းအထောက်မှုတွေငါမှရှိတယ်အသိပညာတွေငါမှရှိတယ်အဲ့ဒီတရားစွမ်းအားလုံလစွမ်းအားအသိပညာစွမ်းအားတွေကိုအသုံးချပြီးတော့ငါမင်းရဲ့ဒီအခက်ခဲဆယ်ရပ်ကိုဖြတ်ကျော်ပြီးတော့ငါလိုချင်တဲ့တရားဓမ္မပန်းတိုင်ကိုရောက်အောင်သွားမယ်လို့ဘုရားလောင်းတော်ဟာအင်မတန်ကြီးမားတဲ့အဋိဋ္ဌာန်နဲ့အလောင်းတော်ဘဝကမိန့်ကြားခဲ့တာဖြစ်ပါတယ်နော်အဲ့ဒါကိုကြည်တဝင်းဖတ်ရှုခြင်းများလို့ရှိရင်တော့သုတ္တနိဗ္ဗာန်ပါဠိတော်ဗဒာဏသုတ်တံဆိုတာရှိပါတယ်အဲ့ဒီဗဒာဏသုတ်ကဟာကိုအချင်းချုပ်ပြီးတော့ဘုန်းကြီးတို့ဟောကြားခြင်းဖြစ်ပါတယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿတ်တို့နိဗ္ဗာန်ချမ်းသာကိုရောက်ရှိဖို့အရေးနဲ့ပတ်သက်လာတရားဓမ္မအသိဉာဏ်ကိုရရှိဖို့အရေးနဲ့ပတ်သက်လာလို့ရှိရင်အဲ့ဒီအခက်ခဲမျိုးစုံကိုဖြတ်ကျော်ကြရမှာဖြစ်တယ်မဖြတ်ကျော်နိုင်လောက်တရားဆိုတဲ့စွမ်းရည်တတ္တိတွေကြိုးပမ်းအားထုတ်မှုဆိုတဲ့စွမ်းရည်တတ္တိတွေအသိပညာဆိုတဲ့စွမ်းအားတွေဒါတွေမထက်ဘူးဆိုလို့ရှိရင်နော်စွမ်းရည်တတ္တိမရှိလို့ရှိရင်တော့ဒီအောင်ပွဲကိုရမှာမဟုတ်ဘူးတဲ့စွမ်းရည်တတ္တိရှိတဲ့ပုဂ္ဂိုလ်ကသာလျှင်အောင်နိုင်တာဖြစ်ပါတယ်ဆိုတာကိုသဘောပေါက်ပြီးတော့မိမိတို့တဏ္ဍာမှာစွမ်းရည်တတ္တိတွေဖြည့်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း